의심해 좋든 비맞디 나에게 오더니 아우예 맨날 편 돼인 소택 라겐 왜 ကျွန်တော်အဖွဲ့သားတွေများစွာလိုက်ပြီးတော့အခုနှစ်ယောက်စုံနေတာကိုလိုက်ပြီးချင်းလိုက်စုပဲအောက်မှာတကယ်ကိုခံစားနေကြတာပေါ့နော်ပြီးတော့ပြီးတော့မှန်းတာကျွန်တော်တို့မသိလိုက်ဘူးနင်းနေရဲ့ဒီဘက်တယ်ပေါ့အမြင်လေးစပြီးသိပြရသေးပြီဒီတစ်ချက်လေးကဘက်တယ်အတွက်မကောင်းဘူးလေရတတခုခုပေါ်ကျူးနေလို့ခံစားရတယ်ကံကြမ္မာကိုကြိုးပြီးတော့မမြင်နိုင်ဘူးတဲ့အချက်နဲ့ဆုံးသွားလားအဲ့ဒါနဲ့ဆုံးသ
ตะคู่ရှိတာကကိုငွေဆိုးอ่ะဟိုဆက်ဆက်ထွက်ခြင်းမှာ professional သိစံတာပဲဟို professional တန်ထွက်လာရွာတိလာစင်ကြောက်တဲ့စိတ်လုံးဝမရှိဘူးဟိုလွတ်လပ်စွာနဲ့ထွက်လာရဲတင်းစွာထွက်လာပဲပေါ့เนาะအဲ့တန်လေးကြရတယ်ခုပဲကိုပူပူနဲ့နည်းနည်းလေးစင်တာပေါ့เนาะ color ตัวสินน่ะเออเราตลอดสินน่ะตัวเราตะดิยะเลยโหใช่ป่ะกูอะตันนี้เปลี่ยนจ้าหลุคันซ่าเลยป่ะเนาะโหถ้าก็ถ้าตันเนี่ยไม่ถ้าตันเนี่ยไม่ถ้าสู่อ่ะเลยป่ะเนาะแกก็ยังไล่ผัดแต่ตึกกูฉิดจ้าเลยเปาะ 2 รอบบ่หลุสู่จ้าเลยป่ะเนาะรัตตาบายก็ปูไปไปไหนเลยป่ะเนาะแบทเทิลเทสซ่าไอ้หลุမျိုးนี่นี่คันซ่าเลยกูจ้าเปาะอนิเนี่ยอ๋อดีเบทเดียวกูบ่หลุเมียนมาเลย กูบ่บ่สุแล้วสิมาไอ้ทะชินสุบ่สุราจ้ะเราตะคามมันจิบอยู่แกเลยสุอ่ะไอ้ชานซ์นี่กูยะได้จิสุติเนี่ยเนี่ยลงเลยก้าวเนี่ยท้าไปแม้แกคุณน่ะจ้ะเราพิกโลพิกโลอ่ะสุเราโกงวยซูสุราอุปใจเดแล้วคุณน่ะบอกว่าโหออริจินัลอาร์ติสเนี่ยเนเนเนตู่ราแล้วมันนี่อาจิ่งๆเนี่ยไอ้อ่ากองเนี่ยมายกตัวเลยขึ้นน่ะตะเฉ็ดๆกูบ่บ่ใส่ตันนี่ปะปาลาได้ใช่มั้ยเนเจอร์อ่ะยังผิดเลยนี่โหงวยซูสุราวะเนาะ ညီမကြောင့်နေချွရရန်ဖြစ်လွန်တော့တာငါကြောင့်တရားမပင်မပန်းအေးအေးဆေးဆေးလေးတရားဆိုတော့ညီမရဲ့ struggle ကိုကျွန်တော်တို့ကမတွေ့ရအောင် struggle ကိုမတွေ့ရတဲ့အခါကျတော့ဒီသချင်းပေါ်မှာညီမထားတဲ့ expression နေစေတနာတွေဝေဒနာတွေကိုကျွန်တော်တို့ကလွယ်လွယ်တကူကူမမြင်ရအောင်အဲ့ဒါအရန် easy ဖြစ်နေလို့ညီမအရန်ပိုင်နေလို့လည်းဖြစ်နေဒါပေမဲ့ခုနကပြောတဲ့ struggle ကိုဒီသချင်းပေါ်မှာရုန်းကန်ရဆိုတော့ကငွေစိုးစီမှာပို့တွေ့ရ
so so จนเนาะ favor ဖြစ်တာတော့မြင်မယ်ဆိုပါတော့ဟုတ်ကျေးဇူးပါဘုရင်ချင်းဒီဘက်တူဘယ်လိုမြင်လဲဗျဘုရင်မြင်ရတော့နေအောင်လုံးကဘယ်လိုပြောမလဲအမပြောစရာမရှိဘူးကွာတည့်ရခုနဒီဘက်ညီမဆိုလဲအရန်ကိုပြပြတယ်စုတ်သွားတာအကိုလဲဒီလိုပဲသူ့ရဲ့မှုကိုပို့ကြိုက်တယ်အဲ့လိုမျိုးသူဘာမှဂယူမဆိုင်တော့ကွာတလားသူကသူတရားတည်းဖြစ်သွားတယ်သူစိုးကျင်တယ်လို့သူမှုအပြည့်နဲ့စုတ်သွားတယ် ไอ้ဥစ္စာကိုကြိုက်တယ်အခုအနေနဲ့ဆိုအခုသူကြိုက်တယ်ချင်းစပါချင်းစတူပါလေချင်းစတူပါလားတကယ်လဲအဲ့လိုတကယ်လဲအဲ့လိုဒီကွေမရတယ်လင်းရဲ့မနှက်ဖြန့်လေးတွေကျွန်တော်ရောင်းရင်းနေပြောပါတော့အကုန်ပြည့်စုံပြီသားတကယ်လဲဟုတ်တယ်တကယ်လဲမှန်တယ်ပေါ့နော်အိုက်ထဲကနေပြီးတော့မှမထောင်းဝေစုအောင်သူတို့ရဲ့အကြံပေးပြောဆိုမှုတွေကိုစိတ်ထဲထဲပါ လို့ကျွန်တော်ကတော့အသက်အကြံထပ်ပေးချင်တာပေါ့နော်သူတို့ရဲ့ဒီမှန်ကန်တဲ့သုံးသပ်မှုနဲ့ပြောဆိုပါမှုတွေပေါ့နော်အဲ့ဒါရင်ပြောချင်တယ်နောက်တစ်ခုကလိုက်ကိုကျွန်တော်တယောက်တည်းခေါ်ပါမယ်အဲ့တော့ကျွန်တော်ရွေးပြီးမြန်ဆုံးပါသူပါသူကိုကာလာနဲ့ကိုစူနိုင်တယ်ပြုနိုင်တယ်ပုံဝေစုရှိရရောင်းနေပြောသားလို့ကျွန်တော် မိတ်ဆွေတွေပြောသားလို့တကယ်အော်ရီဂျင်နယ်အကိုဆရာတယောက်ရဲ့ဒူနေတဲ့ကာလာကိုဖျောက်ဖို့လိုတယ်မထားအရန်အီဇီဖြစ်နေတယ်ဟိုဟာဒီစိနေပတ်သက်ပြီးတော့တကယ်ကိုလှုပ်လှုပ်ရှားရှားအချိုးကွေးနေတဲ့အရန်ကိုဒီမှာဖိုက်လောက်ရတဲ့ဒီဘက်တန်နဲ့ပြီးသားတဲ့ဟာလိုမျိုးတွေမတွေ့ရဘူးဆိုတဲ့ဟာလေးရှိတယ်တယောက်ချင်းစီမှာပေါ့နော်ဒီမျိုးချင်းစီမှာရှိတယ်ဒါပေမဲ့ကျွန်တော်အနေနဲ
공 위서 왜 저나 အခုအမအနေနဲ့ဒါကျွန်တော်ရဲ့နိပြရီရဲ့အမြင်နဲ့အမအနေနဲ့ပရိသတ်တွေကိုပါပြန်နေပြီးတော့ပြောချင်တယ်အမအနေနဲ့ဘယ်လိုခံစားရလဲဗျဟုတ်ကဲ့အခုထထရဆရာပေါ့လေကိုလင်းလင်းတင်ပြပေးတဲ့အဲအမအနေသိနိုင်စရာအကြောင်းမရှိဘူးလေအဲ့တော့အခုလိုအချိန်လေးအထိပါလာတာပဲကျေးဇူးများကြီးလက်တင်ပါတယ်အဲအခုရှေ့ကပြောသွားတဲ့ကိုထက်သိတဲ့တက်တဲ့ကျွမ်းတဲ့လူတွေကအဲစကားတွေနားထောင်ပြီးတော့နောက်ထပ်လည်းနောက်ထပ်ပွဲတွေလည်းဆက်ဖိုက်နေအောင်ပါပါ Yeah Yeah ရှုံးပြီ Okay နောက်ထပ်တစ်ခေါက်လောက်ဗျာမထားထားတော့ချက်ကြတာနော်ညီမစိတ်ကိုကြိုက်ဆုံးပဲအဲ့လိုစိတ်လည်းကြိုက်ကြဆုံးမဲ့ Good luck